ရီတိုင်းဒေသကြီးဟင်္သာခရိုင်အတွင်းမှရှိတဲ့ကညင်ဆယ်ရေသားစနစ်ရေပင်းများဖောက်လို့ရကကျေးရွာအုပ်စု18အုပ်စုကရောကျင်းမရရှိတဲ့လေယာဉ်မြေအေက900ကျော်ရှိရလို့စေမြောင်းဌာနရဲ့စည်ရင်းတွေအရသိရပါဗယ်ရောကျင်းမရရှိတဲ့အဲ့ဒီလေယာဉ်မြေတွေဟာလုပ်ငန်းဆောင်ရွက်မှုမှာ2012ခုနှစ်လေယာဉ်မြေဥပဒေမပြထမ်းခင်ကာလနဲ့အကျုံးဝင်နေတာကြောင့်ရောကျင်းမရရှိတာဖြစ်တယ်လို့စေမြောင်းနယ်ရေအသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးဦးကောင်းမြတ်သိန်းကအခုလိုပြောပါဗျ။2012ခုနှစ်အောက်လဥပဒေတွေရှိတယ်။အဲ့ဥပဒေရဲ့နောက်ပိုင်းမှာပဲကျွန်တော်ကညနာကြီးပြေးလို့ရ။အဲ့ဥပဒေရှိပိုင်းမှာဆောင်ရွက်ထားတဲ့ကိစ္စတွေဆိုညနာကြီးပြေးလို့မရဘူးပေါ့နော်။အဲ့ဒီဥပဒေရှိပိုင်းမှာကြောင်ဒီရေရုကဟိုပါဖြစ်တယ်ပေါ့နော်။ဒီနိုင်ငံတော်ပိုင်တယ်ဆိုတဲ့ဟာမျိုးနဲ့တွားတာပေါ့အဲ့ဒီရှိပိုင်းကလေ။နောက်ဆက်နှစ်ခုနဲ့ရှင်းလာပိုင်းနောက်ပိုင်းကြတော့မဟုတ်ဘူးပြုစာတွေကဥစ္စာဖုန်းကခုလက်ထုတ်ပေးတဲ့လက်သမားတွေကပိုင်ဆိုင်ပြီးတော့ပေါင်ပေါင်နဲ့ရောင်းချလို့ရတဲ့ကြောင့်မလို့အဲ့နောက်ပိုင်းမှာဆိုလို့ရှိရင်နိုင်ငံတော်ကနေပြီးတော့ညနာကြီးပြေးတယ်ပေါ့နော်။လုပ်တဲ့လုပ်ငန်းတွေအားလုံးပြေးတယ်ကြ။2012ခုနှစ်လေယာဉ်မြေဥပဒေပြဋ္ဌာန်းပြီးတဲ့နောက်မှာရေပေးမြောင်းလုပ်ငန်းဆောင်ရွက်ရာမှာပါဝင်ခဲ့တဲ့ကျေးရွာအုပ်စု12အုပ်စုမှာရှိတဲ့လေယာဉ်မြေဧက190ကျော်အတွက်နှစ်နာချင်းငွေ73,000ကျော်ကိုပေးအပ်ခဲ့ပြီးဖြစ်တယ်လို့သိရပါတယ်။အဆိုပါစီမံကိန်းကရောကျေးမရရှိတဲ့လေယာဉ်မြေတွေနဲ့ပတ်သက်ပြီးတောင်သူ240ကျော်ကနိုင်ငံတော်သမ္မတနဲ့တာဝန်ရှိသူတွေထံကိုအသနားခံစားတင်ပြထားမှုတွေရှိနေတယ်လို့ဒေသခံတွေထံကသိရပါတယ်။ကညင်ရေလောင်တမန်ကနေຫນွေစဘာစိုက်ပြိုးမယ်ဆိုတဲ့နေရာအလုံးကိုရေးပေးခဲ့ပြီးပြီးခဲ့တဲ့နှစ်ကလည်းဧက3,000ကျော်စိုက်ခဲ့ကြောင်းနဲ့မိုးစဘာအတွဲရေလိုအပ်တယ်လို့လယ်သမားတွေကတောင်းဆိုခဲ့ရင်ပေးလို့ရကြောင်းကိုဒုတိယညွှန်ကြားရေးမှူးဖြစ်သူဦးကောင်းမြတ်သိန်းကပြောပါတယ်။အရာဝီတိုင်းဒေသကြီးဟင်္သာခရိုင်အင်ကပူနဲ့ညံအောင်မြို့နယ်တို့အတွင်းမှာရှိတဲ့ကညင်ရေလောင်တမန်စီမံကိန်းကို2008ခုနှစ်ကစတင်ဆောင်ရွက်ခဲ့တာဖြစ်ပြီး2011-2012ခုနှစ်မှာတော့ရေလောင်တမန်လုပ်ငန်းပြီးစီးခဲ့ကဆယ်ရေတောက်စနစ်လုပ်ငန်းကိုအခုနှစ်မှာအပြီးသက်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါဗျ။